ားဘရင်နဲ့မွေဘုရားရှိတော်ကတတဝါတိုင်းမှာဘရင်ဒါမှမဟုတ်ဘရင်မဆိုတာရှိကြတယ်အဲ့ဒီမှာကိုယ်ကိစ္စကိုပဲဂယုဆိုင်တဲ့ဓာတ်ကောက်ကောင်လေးတစ်ကောင်ရှိတယ်ဒါကြောင့်သူ့ကိုတော့ဒီတိုင်းမဲ့လွှတ်ထားကြအောင်နော်ဒါနဲ့ငါတို့ဘသူ့အကြောင်းပြောကြရင်ကောင်းမလဲငါတို့တွေတရိတ်ဆန်ကဘာကြီးရဲ့ကိုရောက်နေကြပြီအော်ပုတ်တင်ညိုအကြောင်းပြောကြတာပေါ့ဟမ်ဘယ်ပြောက်သွားတာတော့သူလေမိလိုက်ရအောင်နော်ငါတို့မြင်းညာအကြောင်းပြောကြစို့ငါရဲ့ပုတ်ကိုရွေးချယ်ပါဝါအကြောင်းပြောရဲတယ်ပေါ့ဟုတ်လားsorry ပါအာငါတို့ရုံအကြောင်းပြောကြမယ်နော်ဟောလားညီဟာငါဒီပြိုင်ပွဲမှာနိုင်မို့သိနေသူပါအဲ့ဒီလိမ့်မဟုတ်ဘူးတကယ်လို့သာပြိုင်ပွဲမှာငါအိတ်ပြုတ်မသွားဘူးဆိုရင်ပေါ့အခုကြည့် तू ကအောင်မြင်မှုမှာပြောနေပြီအာရှင်ကတိတ်ကိုခံရတာပဲအော်เนี่ยติ๊กก็จีลงละเว้ยอืมဟုတ်ပြီလေငါ့အထင်ငါတို့တော်ရဲ့ဟိုတစ်ဖက်မှာရှိတဲ့သူတွေကတယောက်ယောက်ကိုရှာကြည့်ကြတာပေါ့အာငါတို့ပုံမြင်ပြောဖို့တွေ့ပြီလို့တော့ငါထင်တယ်ဟဲ့တွေ့သွားကြစို့ဘိုးရှိရှိတော့ကဖားရီရဲ့နိုင်ငံတော်ကြီးဖြစ်တဲ့ရေရင်းကြီးတစ်ခုထဲမှာဘီယင်ဖရော့မတ်ကသူ့ဇနီးတဲ့ဖရော့မီလင်နဲ့အတူနေထိုင်ကြတယ်ဘီယင်ကြီးဖရော့မတ်ကတိုင်းသူပြည်သားတွေနဲ့အတူဆွေမျိုးသားချင်းတွေအားလုံးဒီရေရင်းထဲမှာပဲအတူတူနေထိုင်ကြတယ်။အိုးဖားနိုင်ငံသားအပေါင်းတို့ရှင်တက်မတော်ကြီးချင်းကပ်လာနေပြီ။သင်သင်ပြင်းကြာရွေကိုထုံးချိန်ထားတိုက်ခိုက်ကြဟေး။ကောင်းတယ်ဟေး။ Promise ကတကယ့်ကိုဘယင်ကောင်းတစ်ပါးဖြစ်တာကြောင့်သူအုပ်ချုပ်မှုအောင်မှာရေရင်းကြီးတစ်ခုလုံးကစီမင်ဝါပြောနေရလေ။စီမင်ဝါပြောတာတော့မဟုတ်ဘူးပေါ့။ဒီထက်တူပြီးဒီပုံမြင်ကိုပြောပြရင်မကောင်းလားဟဲ့ကဲဆက်လိုက်ကြစို့နော် Promise ကအားလုံးကိုတန်းတူညီလို့ဆက်ဆံနေဆွေမျိုးနဲ့နောက်လိုက်တပည့်တပန်းတွေအားလုံးအတူတူပဲထားတယ်သူတို့တွေရဲ့ဘေးကင်းလုံခြုံရေးကိုလည်းအများရန်ကြီးစိုက်တယ်ဘိင်းဟေးပုံချာအာဒီနေ့ငါတယ်ဗီကြီးကောင်းမနေဘူးလားတိင်းကတွေတော့ငါကိုကျွေနေကြတော့ပါပဲနေအိုင်သူ့ပုံရိပ်ကိုကြည့်ဖို့လာလာနေရဲ့ဒီလိုလောက်ရကြောင့်ငါတို့ကြောက်နေရဲဆိုတာ तू မသိဘူးထင်တယ်နော်ငါတို့အလုံးဒီမှာရှိနေမှန်းသာ तू သိရင်ငါတို့ကိုကြောက်မှာမဟုတ်ဘူးဒါပေမဲ့ဒကောင်ချင်းကိုနေတိုင်းလာလာချီပြီး तू အတိုက်ထဲကိုပြန်လိုက်မယ်ဟေးဟူးအာအဲ့ဒီလောက်လည်းမစိုးရိမ်မနဲ့ from here ငါဒီမှာရှိသရွေ့ဘသူကမှမင်းကိုမထိခိုက်စေရပါဘူးအိုးကျွန်မသိပါတယ် promise နဲ့ from milan တို့ပျော်ရွှင်စွာနေထိုင်နေတာကိုသူတို့ဆွေမျိုးသားချင်းတွေကအထူးသဖြင့်ရောမီလန်ရဲ့ဝမ်ခွဲပရလက်သူတို့ကိုမနာလို့မုန်းတီးနေရလေသူကအမြဲလိုလိုသူသားလည်းဘယင်မဖြစ်ရမယ်သူလို့ပြောနေတဲ့သူပေါ့ကဲပြောတော့နားထောင်ကြမင်းတို့ရီဖရော့မတ်ကဖရလန်ကိုပို့ပြီးဂယုတ်တဆိုင်လုံးနေတယ်ဆိုတာအဲ့လည်းမမြင်တတ်ကြဘူးလေသူကအစာရေးစာပို့ရတယ်ကောင်းမေဆိုတဲ့နေရာအတွင်းမိုင်းကိုရှာထားတော့သူကလုံချုံနေလေအော်ကဘယင်မကြီးပဲအာကိုကောင်းပြီလေဒါဆိုမင်းကတိုင်းငယ်ရဲ့ပထမဆုံးအစာဖြစ်ချင်နေရလားဟုတ်မဟုတ်ပါဘူးကဲဘသူများအဲ့လိုဖြစ်ချင်သေးလဲမဖြစ်ချင်မဖြစ်ချင်ဘူးမဖြစ်ချင်ဘူးငါတို့ပြောတာသူတို့ကြားသွားလိမ့်မယ်ကဲကောင်းပြီအခုချိန်ကစားပြီးငါတို့အားလုံးဘုံပန်းနိုင်ရှိသွားပြီကျန်တာငါကိစ္စလို့သဘောထားလိုက်ကြအခုတော့ဒီရရင်ကငါပိုင်ဖြစ်သွားပြီငါတယောက်တည်းပဲပိုင်ရမယ်ငါကမင်းတို့အားလုံးရဲ့ဘယင်မမကြခင်ဖြစ်မယ်မိဖြစ်ဆွေဖြစ်အနေနဲ့ promise နဲ့ prolin ကိုတိုင်းငယ်ကြီးစီကိုပဲဆက်သရတော့မှာပေါ့ prolin တကောင်သူမရဲ့မကောင်းတဲ့အကြံအစီတွေကြံစီနေမှုအားလုံးကို promise ကြားသွားမှန်းသူမသိလိုက်ဘူးတရေးကိုမြူချရင်းနဲ့နောက်တနေ့မိုးအလင်းကိုစိတ်ပူစားနေပဲစောင့်နေခဲ့တော့တယ် promise အဖို့တော့သူ့အမျိုးသမီးငိမ့်ညမ်းစွာအိပ်စက်နေရသလောက်သူ့အတွက်ကတော့ညတာအတော်ရှိခဲ့တယ်ငါမကြိုက်ပါဘူးလို့ဘလောက်ပြောပြောမင်းကဒီလိုပဲဟောင်းနေသလားမိုးလင်းတာနဲ့ Promise တယောက်ရေရင်းနေရမှာတန်းလန်းကြနေတဲ့တန်ကြိုးကတဆင့်ရေရင်းထဲကနေတက်သွားခဲ့တယ်ပြီးတော့စောစောပိုင်းကလေးကသူမြင်ထားခဲ့တဲ့မွေစင်းကြီးရှိတဲ့တွဲမောက်ကြီးစီကိုတန်းသွားခဲ့တယ်ခလန်းလန်းစိတ်ချရတဲ့နေရာကနေ Promise ကမွေကြီးကိုလှမ်းခေါ်လိုက်တယ်ဟောကဘာရန်သူတွေဖြစ်တဲ့ပေါပြင်းကြီးဘလို့အကြောင်းမျိုးရှိလို့လဲဖားဘရင်သူ့တကားရှိအခုလိုရောက်လာတာကိုမွေကြီးကအန်းအန်းသိနေတယ်တွင်းထဲကနေသူထွက်လို့လာတယ်
ကျွန်တော်နဲ့မိတ်ဆွေအဖြစ်လှုပ်ချင်လို့ပါဘယ်လိုလဲငါတို့မွေးကလေးကရန်သူတွေလေမွေးကဟာကိုစားတယ်လေဒီလိုနဲ့ဖရော့မတ်ကသူ့ရဲ့အစီအစဉ်နဲ့သူ့ဆွေမျိုးသားချင်းတွေကိုဘလို့သင်ငန်းစာပေးချင်တဲ့အကြောင်းပြောပြလိုက်တယ်ငါ့ကိုအန်တူဖပြိုင်တဲ့သူတွေကိုငါအပြစ်ပေးချင်တယ် မင်းကိုရေရင်းစီကိုငါခေါ်သွားမယ်မင်းသူတို့အားလုံးကိုစားပြလိုက်ပေါ့ကြီးမရှိတဲ့ရေရင်းလားထဲမှာရေတော့သိမရှိဘလို့ဖြစ်ဖြစ်အဲ့ဒီတော့ခမရစိတ်ပူဖို့မလိုပါဘူးရေရှိတဲ့နေရာရဲ့အထက်နားလေးရေတွင်းရဲ့နံရံမှာတွင်းတွင်းရှိတယ်ပုံကန်သူတွေကိုခမရစားပြီးတာနဲ့အဲ့ဒီမှာအနားယူလို့ရတာပေါ့အေးဟုတ်ပြီလေအဲ့ကိုရေတွင်းရှိရဖို့ခေါ်သွားတော့ရေဆွေမျိုးသားချင်းတွေကိုမင်းပေးချင်တဲ့သင်
ီတော့ငါရန်သူတွေကိုခမစပြလို့ရပြီဒါပေမဲ့ငါမိမကိုတော့မစားရဘူးတော့အေးပါကွာဟေးအေးပါကွာဒီလိုနဲ့အဲ့ဒီနေ့ကစပြီးငွေစိမ့်ကြီးဟာဖားဘယင်ကြီးလက်ညှိုးညွှန်ရဖားတွေကိုတကောင်ပြီးတကောင်စားပြစ်လိုက်တော့တယ်လှုပ်ပါလေအိုးဆမ်းပါပဲမွေကြီးတကောင်ပြီးတကောင်စားလိုက်တာကြောင့်ဖားဘယင်ကြီးရဲ့ကျန်သူတွေအားလုံးကုန်သွားတယ်။နောက်ဆုံးကျန်ခဲ့တာတော့ Promise, Promilan နဲ့သူတို့သားသမီး၃ယောက်ပဲကျန်တော့တာပေါ့။ကျေးဇူးတင်ပါတယ်မိတ်ဆွေရ။ဘုံကန်သူတွေအားလုံးတော့မရှိတော့ဘူး။ခမရအခုခမရရဲ့အတွင်းကိုပြန်သွားလို့ရရပါပြီ။ပြန်သွားရမယ်။ဟုတ်လား။ခမရယူညာနေလား။ငါကအခုမှအရသာသက်ကိုမြည်ဘူးရုံရှိသေးလား။ငါကြိုက်သွားပြီလေ။ကဲအခုတော့မင်းနဲ့မင်းမိသားစုတွေအားလုံးစားပြတော့မယ် Promise တော်တော်လေးကိုကြောက်သွားခဲ့တယ်သူ့အမားကိုလည်းသူတိသွားတယ်တရင်းမျိုးချရင်ရှီစုမဲစုတတိတွေကိုထုတ်ပြီးမွေကြီးကိုပြောလိုက်တော့တယ်ကောင်းပြီလေငါတို့ကိုမေးစားနိုင်တယ်ဒါပေမဲ့ငါတို့အားလုံးကငါကောင်နဲ့ရယ်ငါတို့ကိုစားပြရင်မင်းဘာဆက်လုပ်မလဲအေးပါကွာဟေးအေးပါကွာကောင်းပြီငါတော့စဉ်းစားထားတယ်ဘာကြောင့်လဲဆိုတော့မင်းကငါ့မိတ်ဆွေလေဒီအနီးနားမှာရေတွင်ငါတွင်နဲ့ရေကန်တွေရှိတယ်ဆိုတာမင်းသိလားဖားဘယင်ဖြစ်တဲ့ငါကအဲ့ဒီဖားတွေအားလုံးကိုလက်လက်နေတဲ့ရေတွင်စီလာခဲ့ကြဖို့ပျော်စရာကောင်းတဲ့ဘဝကိုဖန်တီးပေးမယ်ဆိုပြီးငါဆွဲဆောင်လိုက်မယ်တို့တွေဒီကိုရောက်လာတာနဲ့ခမရလည်းအေးအေးဆေးဆေးပွဲခံနိုင်တာပေါ့ပြီးမှငါတို့ရဲ့အသက်ကိုချမ်းသာပေးမယ်မဟုတ်လားဒီဂျန်ကငါကြိုက်တယ်ဒါပေမဲ့ခမမြန်တော့လှုပ်လိုက်ငါကုတောင်ပိုက်စာနေပြီဟောကောင်းပါပြီကောင်းပါပြီအဲ့ဒီလူဆုံးကအချင်းတို့အတွင်းအားလုံးစီကိုသွားပြီးစီယုံလို့ရအောင်ငါအမျိုးသမီးနဲ့ကလေးတွေကိုကတခါတည်းခေါ်သွားလိုက်မယ်အဲ့ဒါမှမြန်မြန်လေးနဲ့ပို့ပြီးတော့အများကြီးရအောင်စီယုံလို့နိုင်မှာပေါ့သိတယ်မလားဟောကောင်းတယ်ဂျေစုပါပဲတငယ်ချင်းဟောငါကလည်းကူညီခွင့်ရတာဂျေစုတင်ပါတယ်ဒီလိုနဲ့ဘီယင်ဖရောမတ်နဲ့သူ့ဇနီးတဲ့သားသမီး၃ယောက်လုံးရေရင်းထဲကနေထွက်လာကြပြီးခုံဆော့ခုံဆော့နဲ့အဲ့ဒီရေရင်းရှိရာကိုဘရောမပြန်မလာခဲ့ကြတော့ဘူးဒါဆိုရင်မွေကရောဘာဖြစ်သွားလဲလို့မေးချင်တယ်မှတ်လားကောင်းပြီသူကတော့လေဝင်းရှည်ရှည်နဲ့စောင့်နေလိုက်တာနောက်ဆုံးတော့တိတ်ငက်ကြီးကသူ့ကိုတွေ့သွားပြီးတုတ်ချီသွားခဲ့တော့တာပါပဲကူကူတိတ်လို့ကတော့တိတ်ပြောရဘူးPromise အတွက်ဘဝနဲ့ရင်မီသင်ခန်းစာတစ်ခုရလိုက်တယ်။အဲ့ဒါကတော့တိတ်ကိုအရေးကြီးတဲ့ဆုံးဖြတ်ချက်မျိုးချတော့မယ်ဆိုရင်အမြဲတမ်းနှစ်ကြိမ်လောက်စဉ်းစားပါဆိုတာပါပဲ။